မင်္ဂလာပါ Safari ရေတန်းစက်နဲ့အပူပစ္စည်းဖြန့်ချီရေးနဲ့ကြိုးဆိုပါရစ်ဒီနေ့ကျွန်တော်မိတ်ဆက်ပြသပေးမယ့်ပစ္စည်းလေးကတော့ Colander Brand ဖြစ်တဲ့ VNN နိုင်ငံထုတ်အိမ်သုံးတောက်ရေတန်းစက်လေးဖြစ်ပါတယ်ဒီရေတန်းဆက်လေးကတော့ပေါ့ပါပြီးကြစ်လစ်တယ်တက်ဆင်ရတာအလွန်လွယ်ကူတဲ့ရေတန်းဆက်လေးဖြစ်ပါတယ်ဒီရေတန်းဆက်လေးကဆိုရင်မိသားစု10ယောက်ဝန်းကျင်ရှိတဲ့အိမ်တအိမ်မှာတောက်ဖို့အတွက်ရေတန်းအပြင်ထမင်းချက်ပြုတ်ရမှာသုံးဖို့အတွက်ရေတန်းထုတ်ဖို့အတွက်ပါလုံလောက်တဲ့ရေတန်းဆက်လေးဖြစ်ပါတယ် RO system ဖြစ်တဲ့အတွက်ကြောင့်တောက်ရေတန်းတောက်ဖို့အတွက်စိတ်ချယုံကြည်ရပါတယ်ဒီရေတန်းဆက်လေးကဆိုရင်အောက်မှာအကျန်းစစ် filter 3ခုရဲ့အပေါ်မှာ filterအချောစင်နှစ်ခုပါပါတယ်ဒီရေတန်းဆက်လေးတက်ဆင်ရတာလည်းလွယ်တယ်တက်ဆင်မယ်ဆိုရင်ဒီပိုက်လေးရနေရေဝင်လာရမှာဖြစ်ပါတယ်ပြီးပြီဆိုတာနဲ့ဒီဒီ housing filter လေးကိုလေးနည်းနည်းလေးရှော့ထားရမှာဖြစ်ပါတယ်နည်းနည်းရှော့ပြီးလာနဲ့မီးပလက်ကိုထိုးလိုက်တာနဲ့ရေတန်းဆက်ဆပြီးအသုံးပြုလို့ရပါပြီဒါလေးကိုဘာကြောင့်ရှော့ခိုင်းထားလဲဆိုတော့ဒါအစ်ဖြစ်တဲ့အတွက်ကြောင့်လေခိုနေပါတယ်လေရှိတဲ့အတွက်ကြောင့်ရေဝင်လာရင်သူ့ထဲမှာရှိတဲ့လေတွေထွက်သွားမှာဖြစ်ပါတယ်လေတွေထွက်သွားပြီးရေပြည့်လာပြီးဆိုရင်သူ့ရဲ့ housing လေးဖန်ဘူးလေးကိုကျက်ပြရမှာဖြစ်ပါတယ်ဒီဟာရှန်လာပြီဆိုတာနဲ့ဒုတိယတစ်ဆင့်ဆက်ဆောင်မယ်သူဟာရေနဲ့ရှန်လာပြီဆိုရင်သူကျက်မယ်ပြီးတာနဲ့တတိယတစ်ဆင့်ကျွန်တော်တို့ရေကိုဘာလို့အောင်မလဲဆိုတော့ဖီလ်တာလေးကိုကျက်လိုက်တာနဲ့ရေတန်းဆက်စတင်အသုံးပြုလို့ရပါပြီရေတန်းဆက်ထွက်တဲ့ရေတန်းပိုက်က2ပိုက်ရှိပြီးတော့မှရေဆိုးထွက်တဲ့ပိုက်2ပိုက်ရှိပါတယ်ရေတန်းဆက်ထွက်တဲ့ပိုက်2ပိုက်မှာတစ်ပိုက်ကတော့ရေလောင်အိုးကိုကျွန်တော်တို့သွားပါတယ်ရေလောင်အိုးကဘာလဲဆိုတော့ဒီတချို့အိမ်တွေမှာတော့အများစုပေါ့တော့မသုံးကြဘူးဘာလို့မသုံးလဲဆိုတော့နေရာအခက်အခဲကြောင့်တချို့မသုံးပါဘူးဒါကဘာလို့လုပ်တာလဲဆိုတော့တချို့မီးပြတ်တဲ့အချိန်မှာသူ့ထဲမှာလောင်ထားတဲ့ရေ12လီတာကိုပြန်ထုတ်ပေးဖို့အတွက်တခုပဲသုံးတာပါအခုကတော့တော်တော်များမီးမပြတ်တဲ့အတွက်ကြောင့်ဒီဟာလေးကိုမလိုအပ်ရင်မသုံးမင်းနဲ့ဒီအပေါက်လေးကိုသူ့အနေနဲ့သူပိတ်တဲ့ဟာလေးပါပါတယ်ပိတ်ထားပါတယ်ဒီဖက်မှာတော့ကျွန်တော်တို့ရေတန့်ထွက်တဲ့ပိုက်လေးပါပါတယ်ပိုက်အရှိကြီးပါပါတယ်အိမ်ခက်များများမှာတော့ကျွန်တော်တို့ပိုက်အရှိကိုအလွတ်ပဲထားပါတယ်ထားပြီးတော့မှကျွန်တော်တို့အိမ်မှာ320လီတာဘူးထဲမှာဒီကောင်လေးကိုထည့်လိုက်တယ်ထည့်ပြီးရေဘူးပြည့်ရင်ပိတ်ပြီးတော့မှအမီပလက်ကိုခလုတ်ပိတ်ပြီးတော့မှရက်ထားတယ်ဒါလေးကိုလိုသလိုကျွန်တော်ရွှေ့ပြီးသုံးပါတယ်တချို့အိမ်တွေမှာတော့သူ့ဆက်ထဲမှာဒီရေကောင်းလေးပါပါတယ်ရေကောင်းလေးမှာထည့်ပြီးတော့မှရေကောင်းလေးကနေသုံးတာလည်းရှိပါတယ်ရေကောင်းနဲ့သုံးမယ်ဆိုရင်တော့အသေးဖြစ်တဲ့အတွက်ကြောင့်သူ့စီရေဘူးလာခံရမှာပေါ့နော်ဒီဟာကတော့အရှင်ဖြစ်တဲ့ကြောင့်ကိုကြိုက်တဲ့နေရာကိုသွားပြီးသုံးလို့ရတယ်နောက်ထပ်တစ်ခုကတော့ရေဆိုးထွက်တဲ့ပိုက်ဖြစ်ပါတယ်ဒီပိုက်လေးကရေဆိုးထွက်တဲ့ဟာကိုအိမ်မှာဘေးစင်ထဲမှာတနေရာအောင်လွတ်ထားလိုက်လို့ရပါတယ်အကယ်၍ဒီရေဆိုးကိုပြန်ခံပြီးတော့မှပကံဆေးတာတို့အပင်ရေလောင်းတာတို့သုံးချင်တယ်ဆိုရင်လည်းသုံးလို့ရပါတယ်ဒီလောက်လေးပဲဖြစ်ပါတယ်ရေတန်းဆက်လေးက VNN made ဖြစ်တဲ့ quality ကောင်းတယ်ဒီရေတန်းဆက်လေးကတော့ကျွန်တော်တို့3သိန်းခွဲဖြစ်ပါတယ်ရန်ကုန်မန္တလေးတောင်ကြီးမှာတော့အိမ်ရောက်ကျွန်တော်တို့ပို့ပေးပါတယ်ပို့ခါခါမင်းနဲ့နေဆိုရင်တော့ကျွန်တော်တို့ကားဂိတ်ကိုကျွန်တော်ပို့ပေးပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမူရင်းရေကကောင်းနေပေါ့နော်ထုံးတက်တွေလည်းမပါဘူးအနေလည်းမပါဘူးအယောင်ကြည့်တယ်ဆိုရင်တော့ဒီရေတန်းဆက်ကိုတိုက်ရိုက်တစ်ခါလေးသုံးလို့ရပါတယ်ရေဝင်ပိုက်လေးကိုကျွန်တော်တို့ဒီနားမှာပိုက်လေးရှိပါတယ်ကျွန်တော်တို့တစ်ခါလေးအပီစီလုတ်ပေးပါတယ်အိမ်မှာကိုသုံးနေတဲ့ပိုက်လိုင်းတစ်ခုမှဖြတ်ခံလိုက်လို့ရပါတယ်ဟုတ်ဒီရေကောင်းနေဆိုရင်တော့ဒီဟာဒါလိုက်ကျွန်တော်တို့သုံးလို့ရတယ်ဒီဖက်မှာကျွန်တော်ဆက်ကြည့်ရအောင်ဒီဖက်ကကျွန်တော် housing ဖန်ဘူးလေးနှစ်ဘူးကျွန်တော်ထည့်ထားပေးပါတယ်ဒီဖန်ဘူးလေးကဘာလဲဆိုတချို့အိမ်တွေမှာဆိုရင်ရေအနေပါတာတွေရှိတယ်တချို့အိမ်တွေမှာဆိုရင်တော့ရေအယောင်နည်းနည်းလေးနောက်တာရှိတဲ့ဟာမျိုးတွေမှာဆိုရင်တော့ဒီရေတက်ဆက်ရေရှည်ခံဖို့အတွက်ဆိုရင်တော့ဒီဖန်ဘူးလေးနှစ်ဘူးကိုကျွန်တော်ထည့်ပါတယ်ဒီထဲမှာတော့ကျွန်တော် attention filter ထည့်ပြီးတော့မှဒီဒုတိယ filter ထဲမှာတော့ဗာလဲဆိုတော့အယောင်အနှံ့စစ်တဲ့ filter လေးတစ်ခုထည့်ပြီးတော့သုံးပါတယ်ဒီဟာလေးနှစ်ခုတချို့အိမ်တွေမှာဆိုရင်လည်းတစ်ခုပဲသုံးတယ်တချို့ထုံးများတဲ့နေရာမှာရှိတဲ့နေရာမှာဆိုရင်လည်းဒီထဲမှာထုံးစစ် filter လေးတစ်ခုထည့်လိုက်တယ်အထက်က filter လေးပဲပြောင်းတာဖြစ်ပါတယ်ဒီရေတက်ဆက်မှာပါတဲ့တိုက်ရိုက်သုံးမယ်ဆိုရင်တော့ဒီရေတက်ဆက်မှာပါတဲ့ filter လေးကတခု1500ဝန်းကျင်ပဲရှိပါတယ်ဆိုတော့တစ်လဝန်းကျင်မှာတစ်ခေါက်လဲပေးရပါတယ်ဒီအနောက်ကဖီလ်တာတစ်ခုကတော့4500ဝန်းကျင်ပဲရှိပါတယ်ဆိုတော့ဒီကောင်က2လ3လမှာတစ်ခေါက်ပဲလဲရတာဖြစ်ပါတယ်အဲတရက်ကိုရေ2ဘူး3ဘူးထွက်မယ်ဆိုရင်တဘူးကို400နဲ့တွက်မယ်ဆိုရင်3ဘူးဆိုရင် 1200 ရှိပါတယ်တရက်ကို 1200 ဆိုရင်တစ်လ 36,000 ရှိပါတယ်ဆိုတော့ဒါပေမဲ့သူ့ပြန်ပေးရမှာတစ်လကို 1500 ပဲပြန်ပေးရမှာဖြစ်ပါတယ်သူကတော့4500တော့2လ3လကြာအချိန်မှာလဲပေးရမှာဖြစ်ပါတယ်အပေါ်မှာရှိတဲ့ memory ကတော့ကျွန်တော်တစ်နှစ်ခွဲနှစ်နှစ်တချို့နေရာတွေမှာဆိုရင်တစ်နှစ်လောက်ထိအနည်းဆုံးသုံးလို့ရတယ်တချို့နေရာတွေမှာတစ်နှစ်ခွဲနှစ်နှစ်တချို့နေရာမှာ3နှစ်ထိသုံးလို့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ရေကုန်ကြေးစိတ်တက်တာတယ်အဲကိုလိုတဲ့လောက်ရေကိုဖောဖောတီတီကျွန်တော်တို့တန့်ရှင်းတဲ့ရေကိုကိုကိုထုတ်ပြီးတော့မှဖောဖောတီတီကျွန်တော်တို့သုံးလို့ရတာဖြစ်ပါတယ်အကယ်၍ဒီရေတန့်ဆက်ရေနောက်တဲ့အတွက်ကြောင့်ဒီဖီလ်တာလေးထည့်ထားတဲ့အိမ်တွေဆိုရင်တော့ဒီရေတန့်ဆက်တွေကဖီလ်တာတွေကအနည်းဆုံး3-4လအထိဘာမှလဲပေးစရာမလိုပါဘူးဒီရှေ့ကဖီလ်တာလေးနှစ်ခုလေးကိုပဲပုံမှန်လေးလဲရပါတယ်ဒီဟာလေးကလည်းတစ်ခုမှ1500ပဲရှိပါတယ်ဆိုတော့ဒီဟာလေးကိုကျွန်တော်ကဗာလဲတစ်လတစ်ခေါက်လောက်ကျွန်တော်ရေအချင်းနေပုံမှန်မူတည်ပြီးမှလဲပေးရတယ်ဒီဟာကတော့2-3လမှာတစ်ခေါက်ကျွန်တော်လဲပေးရမှာဖြစ်ပါတယ်ဒါလေးကတော့ဒီလိုအပ်တဲ့ရေတန့်ဆက်ပုံစံလေးဖြစ်ပါ
တယ်အကယ်၍ကို့အိမ်မှာရေကအမြင့်ကနေကြတယ်ရေပရက်ရှာရှိတယ်ဆိုရင်ဒီရေလဲနောက်တယ်ဆိုရင်ဒီ1ဆက်လေးကျွန်တော်တုံးလို့ရပါပြီရေပရက်ရှာရှိတယ်ရေတော့ကြည်တယ်မနောက်ဘူးဆိုရင်တော့ဒီဟာနဲ့တိုက်ရိုက်တုံးလို့ရပါတယ်ရေနောက်တဲ့အိမ်ဒီမှာတော့ဒီဟာလေးထက်ထပ်တိုးပြီးထည့်ပြရပါတယ်အကယ်၍ကို့အိမ်ကရေကအောက်ကနေစုပ်ယူရမယ်ရေပရက်ရှာမရှိဘူးဆိုရင်တော့အရှိမကျွန်တော်ပရက်ရှာပန့်လေးကျွန်တော်ခံပေးရပါတယ်ဒီ pressure pan လေးမှာအဝင်မှာဘားလေးထည့်ပြီးတော့မှဒီပုံစံလေးကျွန်တော်ဆင်လိုက်တာနဲ့တင်အဲရေ pressure လုံလုံလောက်လောက်နဲ့ကျွန်တော်သွင်းမေးနိုင်မှာဖြစ်ပါတယ်ဒီ pressure pan ကတော့ကျွန်တော်9000တန်ရှိတယ်9000ခွဲတန်ရှိတယ်10000ခွဲတန်ရှိတယ် quality ကိုစိတ်ကြိုက်ရွေးပြီးတော့မှကျွန်တော်ဝယ်လို့ရပါတယ်ဆိုတော့ဒီ pressure pan လေးကဘာလုပ်တာလဲဆိုတော့ရေ pressure နည်းတဲ့အိမ်တွေအောက်ကနေရေစုပ်ရမယ့်အိမ်မျိုးတွေမှာကျွန်တော်သုံးရပါတယ်အဲ့လိုမရှိတဲ့အိမ်တွေဆိုရင်ကျွန်တော်ကမလိုအပ်ပါဘူးဒါလေးကတော့1ဆက်လေးဖြစ်ပါတယ်ဆိုတော့မိမိရဲ့အိမ်ရဲ့မူရင်းရေအခြေအနေနဲ့ကဲ့ညီတဲ့ရေတန့်ဆက်မျိုးဒီရေတန့်ဆက်တစ်ခုပဲလို့လားဒီဟာလေးထက်တိုးလို့လားပရက်ရှာပန့်လို့လားဆိုတာတော့ကျွန်တော်တို့ရုံးကိုဖုန်းဆက်ရေးတော်၎င်းလူကြီးမျိုးရဲ့ဖုန်းကိုကွန်မန့်မှာတို့မဟုတ်ချက်ပေါက်မှာကျွန်တော်တို့ပို့ထားပေးမယ်ဆိုရင်အသေးစိတ်ဆက်ပြီးတော့ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဆိုတော့ comment မှာတော့ကျွန်တော်ဖုန်းနံပါတ်တိတ်မပေးစေချင်ပါဘူး။ဘာကြောင့်လဲဆိုတော့ဖုန်းနံပါတ်ကလူကြီးမင်းရဲ့ privacy ဖြစ်တဲ့အတွက်ကြောင့် comment မှာဖုန်းနံပါတ်ပေးထားမယ်ဆိုရင်ဥမာတချို့တွေကကျွန်တော်တို့ဖြစ်ဖူးလို့ပါဖုန်းနံပါတ်တွေကိုလိုက်ကြည့်ပြီးတော့မှပစ္စည်းပို့လိုက်ပြီးငွေလွှဲပေးပါဆိုပြီးတော့မှကျွန်တော်တို့ဆိုင်ကကျွန်တော်တို့ယုံရမဟုတ်ဘဲနဲ့တခြားလူတွေလာပြီးတော့မှဖုန်းဆက်တွေ့တာမျိုးတွေဖြစ်ဖူးတဲ့အတွက်ကြောင့်ဖုန်းနံပါတ်လေးကိုလိုချင်တယ်ဆိုရင်တော့လူကြီးမင်းတို့ဖုန်းနံပါတ်ကိုကျွန်တော်ရဲ့ page ရဲ့ check box ကိုပို့ပေးပါကျွန်တော်တို့ယုံချင်အတွင်းမှာပြန်ဆက်တွေ့ပြီးတော့မှအဆင်ပြေအောင်စီစဉ်ဆောင်ရွက်ပေးမှာဖြစ်ပါတယ်။အကယ်၍ကျွန်တော်တို့ရုံးကိုဖုန်းဆက်ပြီးဆက်တွေ့မေးမယ်ဆိုရင်လည်းကျွန်တော်တို့ဒီ post လေးမှာဖုန်းနံပါတ်လေးထပ်ထားပေးပါရစေ။အဲ့ဖုန်းကိုဆက်ပြီးတော့မေးလို့ရပါတယ်။နောက်ထပ်တစ်ခုကဒီဟာနဲ့ပတ်သက်ပြီးတော့လူကြီးမျိုးတိချင်မယ်အပူပစ္စည်းလွယ်ကူလားဆိုတဲ့မေးခွန်းပေါ့နော်။ဟုတ်ကဲ့ပါအပူပစ္စည်းက standard size ဖြစ်တဲ့ကြောင့်ကြိုက်တဲ့နေရာမှာဝယ်လို့ရပါတယ်။ကျွန်တော်တို့ရုံးမှာလည်းအမြဲတမ်းကျွန်တော်အချိန်မီးကျွန်တော်ဝယ်လို့ရပါတယ်။အခုရင်နည်းနည်းလေးပို့ဝယ်မယ်ဆိုရင် delivery နဲ့အိမ်ရောက်ကျွန်တော်တို့ပို့ပေးတာဖြစ်ပါတယ်။နောက်ထပ်လူကြီးမျိုးသိချင်မယ်ဒီရေတန့်ဆက်လေးကအာမခံပါလားလို့မေးမယ်ဟုတ်ကဲ့ပါမော်တာတွေအဒက်ပတာတွေတူမှပါတဲ့ switch လေးနဲ့ပတ်သက်ပြီးတော့အာမခံတစ်နှစ်ကျွန်တော်တို့ပေးထားပါတယ်အကေးပြက်ခင်မယ်ဆိုရင်ကျွန်တော်အခမဲ့ကျွန်တော်တို့လုပ်ပေးမှာဖြစ်ပါတယ်အဲဒီရေတန့်ဆက်ရဲ့ filter လေးကိုတော့ကျွန်တော်ကအာမခံမပေးပါဘူးဘာကြောင့်လဲဆိုတော့ရေပေါ်မှာမူတည်တဲ့အတွက်ကြောင့် filter တစ်လနဲ့ညစ်ပိုင်းတစ်လနဲ့လဲရမယ်နှစ်လနဲ့ညစ်ပိုင်းနှစ်လနဲ့လဲရမှာဖြစ်ပါတယ်ကိုယ့်ရဲ့အိမ်ရဲ့ရေအတုံးပြုမှုမူလရေပေါ်မှာမူတည်ပြီးတော့မှ filter လဲလဲပေးရမှာဖြစ်ပါတယ်ဆိုတော့လူကြီးမင်းတို့ရေတန့်ဆက်လေးနဲ့ပတ်သက်ပြီးတော့လိုအပ်တယ်ဆိုရင်ကျွန်တော်ရဲ့ page မှာဒီဖုန်းနံပါတ်လေးကိုပို့ပေးပါလို့ပြောကြားလိုပါတယ်ဟုတ်ကဲ့ပါ DVN နဲ့ဆက်လေးကကျွန်တော်ရန်ကုန်မန်းလေးတောင်ကြီးမြို့တွင်အိမ်ရောက်ပို့ပေးမယ်နေမြို့ဆိုရင်လည်းကားခေးရောက်ပို့ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ